หมอรู้ตะเรหมอรู้ก็တော့อิจิซอเนี่ยครับဟုတ်ပြီအဲ့ဒါဆိုသတင်းကလေးပဲပြောမယ်ပေါ့နော်စကိုင်းရွှေရင်သာစကိုင်းမှာရွှေရင်သာဘုန်းကြီးကျောင်းကို PDF တွေဝိုင်းနေတယ်တဲ့နော်ဒါနိုင်ငံတော်နတ်ဆကဝန်ကြီးချုပ်တမန်တော်ကာကွယ်ဦးစည်းဦးမရောင်နိုင်တို့သိပါစီပေါ့နော်ဆေးเสียသူကလည်းဟိုကဖြစ်နေတယ်နဲ့သူ့ပတ်ဝန်းကျင်နဲ့သူ့မိမနဲ့ဟောနော်အဲ့လိုမျိုးတွေနေမှာပေါ့ဖျားတွေများလို့နေမှာပေါ့ဗျာသူတို့လည်း public area မှာနေတယ်ဆိုတော့သူကหนีจองหนีเป้งอ่ะနေပြီးတော့มาหนีจองหนีเป้งหนีช้าอ่ะနေပြီးတော့มาบอลล่ะมาล่ะဆိုတော့သူ့ရဲ့ပတ်ဝန်းကျင်အနေထားကလည်းပြောကောင်းပြောလိမ့်မယ်ပေါ့နော်အဲ့လိုမျိုးလည်းဖြစ်မယ်သူ့မိမကလည်းဒါမျိုးတွေပြောဆိုနေတာကိုမကြိုက်တာလည်းဖြစ်မှာပေါ့ဗျာနော်ဘာဖြစ်ပါဦးဗျာကျွန်တော်တို့ကတဖင်နဲ့ထွက်ထားတဲ့ညီကူမောင်နှမကြီးလည်းမဟုတ်ဘူးဟိုတကယ်တမ်းပြောကြရင်လည်းဟိုပေါ့နော်ဗမာနိုင်ငံသားဆိုတဲ့စိတ်နဲ့တာတန်ရုံးစင်ထားတာတခါလေကျရင်အဲ့ညီပိတ်ညီမောင်ညီဘောတွေညီကြောင်တွေညီပြေးတွေအဲ့ဒီညီရှားတွေကလည်းခင်ဗျပြောရတာမဟုတ်ဘူးเนาะသူတို့ကလည်းဘယ်တော့မှခင်ဗျအမြင့်တွေနေတာဖြတ်ဖို့ကဖြောက်ဖို့ကခက်တယ်ဖြတ်ဖို့ကဖြောက်ဖို့ကခက်တယ်ဒေါ်စုကြည်ကိုခင်ဗျချစ်ခဲ့တဲ့ဒေါ်စုကြည်မှာဒေါ်စုကြည်ဖြစ်ခဲ့တဲ့လူတော်တော်များခင်ဗျဘောလာမရင်တော့မဟန်ဆောင်မရင်လည်းမပြောရတာမဟုတ်ဘူးကူတော်ပါဝါဘန်းနဲ့ကြည်နေတာတဲ့။ဟုတ်ကဲ့မင်္ဂလာပါမြောက်ခွန်ယူကြီး။သားစီကပြန်တောင်းပြီးရရင်တိုက်မယ်တဲ့။အော်ဒီအစီစီကအစ်စ်တွေပဲအကုန်လုံးကသွားပြီးဟိုမှာဇော်ဘုံဝင်းဗမာလူအဲဇော်ဘုံဝင်းဆိုတော့တကောင်းကြီးအဲ့ဒါလည်းမရဘူး။သူက view မတက်ဘူး။နောက်တော့ရွက်ကြပင်ပေါက်လည်းဖျက်ခံရတယ်။အခု page ပါဟိုမှာပေးဆိုတော့ဘိုလိုဘယ်နေရဲ့ဘယ်နေရဲ့လို့မပြောဘဲနဲ့ကျွန်တော်ရဲ့အကောင့်ကိုစုံစမ်းကြည့်ရှုလေ့လာနေတယ်သုံးတက်နေတယ်ပေါ့ကျွန်တော်အရောက်အောင်မြင်နေတာ Facebook တင်းကြီးကကျွန်တော်ကိုစောင့်ကြည့်နေတာနော်သူဒီရဲ့ဘိုင်းတွင်ဟုတ်တယ်အကန့်စကားပြောတာပေါ့နော်အကန့်စကားပြောတာပေါ့အဲ့နေ့ပထမနေ့ကတော့ပို့ပြီးတော့ဖြစ်ပါတယ်မနေ့ကတော့အဲ့လောက်မဟုတ်ပါဘူးမနေ့ကတော့သူ့အနေနဲ့နောက်တာလည်းဖြစ်မှာပေါ့ကျွန်တော်လည်းမသိဘူးလေလူတယောက်ရဲ့စိတ်ကိုမခံမနိုင်ဘူးနောက်တာလည်းဖြစ်မှာဖြစ်ကောင်းဖြစ်မှာပေါ့ဆေးเสียအတိတ်ဆိုးရင်เสียမရှိဘူးဗျဆေးเสียရုပ်ကအပြင်မှာနဲ့ဒီဟွာထဲမှာနဲ့မတူအပြင်မှာနဲ့လိုက်လွင့်တဲ့အချိန်မှာနဲ့ဆေးเสียရုပ်ကလုံးဝမတူနော်အပြင်မှာဒီလိုက်လွင့်တဲ့ဓာတ်ပုံကိုသူလိုက်လွင့်တဲ့အခုလို့ဒီမျက်နှာရုပ်မျက်နှာပြင်ကအပြင်မှာနဲ့တခြားစီပဲဘာလို့လဲဆိုကျွန်တော်တွေ့ဘူးလို့ကျွန်တော်တွေ့ဘူးတယ်ကျွန်တော်နဲ့အတူတူတောင်ဘီယာထိုင်တော့ဘူးတယ်သူယုတ်ကဘာမှဖြစ်เสียအကြောင်းမရှိဘူးအပြင်မှာသူ့လည်းဘယ်သူမှလှုပ်ချင်မှာမဟုတ်ဘူးကျွန်တော်ထင်ပေါ့နော်ကျွန်တော်တော့မမှတ်မိဘူးကျွန်တော်သူ့ကိုအပြင်မှာတွေ့ဘူးလားနှစ်ခါရှိပြီတခါဆိုအကြာကြီးပဲ3-4နာရီလောက်ဘီယာအတူတူထိုင်တော့တယ်အဲ့တော့အပြင်မှာတွေ့ဘူးစုံဘူးတဲ့အထိမ်းမနဲ့တောက်တာပေါ့နော်အဲ့ဒီတော့သူ့ယုတ်ကခင်ဗျားတို့မြင်နေတဲ့အခုဒီရယုတ်နဲ့အပြင်ရယုတ်နဲ့တခြားစီကျွန်တော်တို့ယုတ်နေတာချက်ချင်းမှတ်မိတာကြိုက်တဲ့နေရာသွားဟာ Facebook မှာဆဲနေတဲ့ကုသိုလ်ဘုန်းဝင်ကြီးရွာလားဆိုတာအဲ့လိုမျိုးဖြစ်နေဟုတ်တယ်ဟိုဘက်မှာ live ရှာနေမှာပဲ live ရှာနေမှာပဲ live ရှာနေရောလည်းမတက်နိုင်ဘူးပေါ့သူ့ဘာသူစေးစရာသူ့ဘာသူအကံပဲပြောပွဲပဲရှာကြတနေ့နေ့တစ်ချိန်ကြီးညာသူ့လောက်ရက်ကသူ့ဘာသူအကျိုးပေးမှာပေါ့ဒါတော့ကျွန်တော်လည်းမပြောတတ်ဘူးကျွန်တော်ကစေးစရာနဲ့ညီကိုလည်းမဟုတ်ဘူးနော်ညီကောင်မောင်နှမတွေကမတင်နဲ့ဆိုရင်မတင်ဘူးပေါ့ဗျာကျွန်တော်အားပေးတယ်ကျွန်တော်ဝင်းရံနေတယ်ကျွန်တော်ရဲ့အမှန်တရားတွေကိုကြိုက်လို့ပေါ့နော်သွားနေတယ်ဆိုလူတွေကလည်းတက်မပြောရဲလို့ကြပေါ့အားလုံးကသမင်းစားသွားတာဆိုတော့ဟိုတခါတလေကြာရင်လည်းကြားထိုးတဲ့လူကအကွက်မမြင်မဲနဲ့အဲဘေးကနေမြင်ရင်လည်းမြင်ရမှာပေါ့အဲ့ဒါတော့ကျွန်တော်လည်းတိတ်သတိမထားမိဘူးကျွန်တော်အကောင့်ဟိုပေးမှာသွားချနေရနေမှာပေးရမရဘူးပေးရကျွန်တော်ရဲ့ page ကိုအမှ Facebook တင်ရနေပြီးတော့စုံစမ်းနေတယ်လေ့လာနေတယ်စောရကတက်နေတယ်ဘယ်သူတွေကတက်တာလဲမသိဘူးအပြင်မှာမြင်ဘူးခြင်းတဲ့ပြင်ဦးလင်လာခဲ့ဗျာအပြင်မှာမြင်ဘူးခြင်းပြင်မှာပူချောတယ်ဗျာအောင်မယ်ကိုစည်းစရာရောက်နေတယ်အကိုဖုန်းနဲ့သူရောက်တော့ကျွန်တော်ကဘာလုပ်ရမှာကျွန်တော်သူတမင်းစားရအောင်ဟုတ်လားသူကသူရောက်ရှင်အောင်ရောက်ရှင်
ทีไรก็ผิวมันแดงจนเราเปลี่ยวว่าเราไม่ผิวผู้บ่เนาะไอ้นอกจากคุณเราได้เปลี่ยนชามไหมว่าเนี่ยพูดหาเลยฮะอังกฤษดูสิผิวเช่นนี้ไอ้อะไรเนี่ยทีนี้เด็กเช่นตัวลีดินหาเลยยังไม่ได้ทีเด็กเช่นก็เสด็จเด็กก็ต้องเงยจมีอัตรายีด่ะอ่าฮัลโหลไอ้เด็กเช่นล่ะสิมีสูบบ่กว่ามีอะไรนอกจากมันดูอยู่เหมือนเชียวบาสิสูบมา เอาไปเมื่อครูเราเสียว่าเมื่อเราไม่สู้งานทั้งสองเนี่ยเว้ยเมื่อผมมาไม่สู้งานสักการจะมาจะโน่ลูกบอลาลูกพงเสียมามีตัวลูกสุดแล้วหรอแต่ก็ลูกจีลูกของลูกเด็กลูกมาหมดอ่ะเสียเสียอ่ะเนาะแล้วจะรอบีตัวเราปะเบี้ยมาด้วยเดียวจองเลยมั้งสิกว่าเมื่อตะโกนบีอันนี้ดาวเชนเนี่ยสุดการ์มาต้องบูเทอร์ต้องบูเทอร์ละไม่ต้องบีจิลูกโกลี่อะไรผมมาเสียลี่เดียวลูกเด็กคอฟฟี่เมื่อวันอยู่เนี่ยจงลูกเอ็ดมาเว้นทันไรล่ะเว้นทันเนาะ ก็ได้มีชีวิตแล้วพี่ว่าว่าไม่รู้ว่าโอ้กูจะเกะเดี๋ยวมีพี่ว่าเชนาจ้าเราไม่รับยืนเนาะมาคุยลูกบอลาลูกมาพี่ว่าเนี่ยดีได้ไหมตัวกูว่าเป็นสลากจ้ามาเนาะบ้ามาพี่มีอะไรมาเล่าเนี่ยพี่ว่ามีอะไรตัวตัวมีอะไรไหมมีอะไรมีอะไรบ้างพี่มีอะไรไม่รู้ไม่รู้ไม่รู้ไม่เอาเลยตัวพี่มีอะไรเนี่ยตัวกูจะเอาหมดกูเอาไปวิ่งเนี่ยดูดิมันตีมาเจ้าลูก กูว่ากูลูกบอลอะไรเราไม่ห้องอ่ะกูจะพูดอยู่ไหนว่าเรื่องยาวลามันรู้เปล่าล่ะพงเราเป็นเสียไม่สุดเลยนี่ถ้าเราเสียมาบ่อ่ะเราท้องท้ายท้องเราไม่ลามันลามันลามเนี่ยอ่ะรู้ว่ามาไม่เข้าอ่ะเราลูกลูกสิไอ้จอมลูกทำไมเสียเสียมาบีมาเนี่ยจ้าจัดตรงนี้มันดีเป็นเนี่ยเสียวเสียวไปอยู่ลูกเดียว เสียวเสียวมาขันแม่เนี่ยตู้ไม่เส้นยาชีเนี่ยตู้เนี่ยว่าพี่เช่นเนี่ยตู้มาตัวเบียวทีนี้จะโน่ลามเนี่ยนายว่าเป็นสองสูบเบียวเปล่าละจะโน่สองเนี่ยนายว่าหมดจะนายจัวว่าละมันลาเราพงเสดอ่ะกูเลยจะโน่ลูกบอลละรู้เลยมันลาพี่ดอกรู้เลยมันลาพี่ดอกรู้เลยอะไรจะโน่เลยพงเสดบุ๋มไม่หนีละอะไรอะไรจอมเราลูดียาโยนโป้เลยรู้เลยอะไรมีรู้ละไอ้เราไม่โยนไปหนีละกูว่ากูหนีละไปก่อนแล้วเราลูดียาจังบ้ามันตีไปเนี่ยไล่มามาเตะไปโยนตีมา
修你了。到我老公阿表你把你哎呀他来着。没表了路阿表了阿爸阿表的要讲把我们修。阿的超要的。都是我老来想你嘛要胡背嘛多想你老的。胡背啊。阿胡真的没得胡论真的别啊别多你呢。下路给啥里去啊你啊来论了叫做没要胡呀。阿里背啊。来论了就能够胡的话路得的。就能够胡的说了个带他的的。双击你的的。阿里曼你们的胡呀。像你啊啦说地地高啊嘞路苗啊嘞地高呢嘞都多苗啊嘞地高呢小没变地欧啥哎那么高呢地嘛弄不说高呢嘛地有说毛那么呀为多少嘛你呢他应该都是不行啊你记得。哎你应该都是不行啊你论命啊把骗你。明个老婆我不能吃一杯吧你后边吃一杯没沟通了把表情了。啊我吃一杯呢我冲冲了流量的。背个谁家有点的后天背个论论文压着了。Hello, 国宝。OK, 没事吧怎么样加油吧你。加油吧你怎么样国宝我们那种啊我爷们的碰晒了碰晒不论你有碰晒没有我就碰晒了吧不论看着啊。
ရဲမေကြောတကွေြာစီလို့နော်อืมဒီလောက်တိုင်းမှာသင်ခဲ့တဲ့ရဲမေတွေကသူတို့ဒီစိတ်ဓာတ်တို့လေးတွေကိုဖုံးဆက်မရဘူးလို့ပြောတော့ဒါကိုဖုံးဆက်တယ်မဘယ်လိုခံစားရလဲကျွန်တော်အနေနဲ့ဘာမှခံစားရအကြောင်းမရှိဘာလို့လဲဆိုတော့ကျွန်တော်တို့တိုင်းပြည်တော်ဝင်ထမ်းဆောင်နေတာစစ်သားဗျဒီဖုံးဆက်လို့မရတာတော့ကတော့ဖုံးခင်ဖို့လို့ဖုံးဆက်လို့မရတာကပြဿနာမရှိဘူးကျွန်တော်တို့အဖေတွေငငယ်တုန်းကတက်မတော်စစ်သားတယောက်ကတိုင်းပြည်တော်ဝင်ထမ်းဆောင်နေတက်မတော်တာဝန်ထမ်းဆောင်နေစစ်သားတွေရှေ့တန်းထွက်သွားရင်လာကုန်ရင်လာကပေးလာကနေပဲစာပဲရေးလို့ရတယ်ကျွန်တော်အဖေဆိုရင်ကျွန်တော်အမေကနေကျွန်တော်အဖေကိုကိုကိုလို့ခေါ်တယ်သူ့ကိုယ်တဲ့နန်သားသုံးတာရီလေးလို့သုံးတယ်ရီလေးလို့မိသားစုတွေနေကောင်းပါတယ်ကျမ်းပါပါတယ်တတိယချင်းများစွာဖြင့်စာရေးလိုက်ပါတယ်ကိုရှေ့တန်းမှာကျမ်းမာယူဂရုစိုက်ပါကျမ်းမာအောင်နေပါတိုင်းပြည်တော်ဝင်နဲ့တက်မတော်တာဝန်ယူခြေပုံစံထမ်းဆောင်မှာပါညာဒီလောက်ပဲရေးကြတယ်အခုခေတ်ကကျမှဖုန်းတွေပေါ်လာပြီးတော့မှဖုန်းဆက်လို့မရလို့တက်မတော်ဟိုစစ်တီတယောက်ကရှေ့တန်းထွက်သွားတာရှေ့တန်းထွက်သွားတာကိုတောထဲမှာမီးရတဲ့နေရာရှိလို့လားဗျဟုတ်တယ်ကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ဘူးကိုချင်းစာစိတ်ပြောတာကိုလူကိုချင်းစာစိတ်ကခင်ဗျာကျွန်တော်ပြောမယ်ဒီခင်ဗျာမေးတဲ့အမေကွန်တစ်ခုဟာဟိုပေါ့နော်ကျွန်တော်ဖြေတာကျွန်တော်ထည့်ပဲဖြေတယ်လို့ဒီကညီကိုကစစ်သားဖြစ်ကောင်းဖြစ်နေတယ်စစ်သားဖြစ်လို့ရှိရင်ခင်ဗျာမေးတဲ့မေးခွန်းကတက်မတော်ဘက်ကမိသားစုတွေပထမတစ်ချိန်ဝန်းနေပြီးနောက်တစ်ချိန်ဝန်းနေအောင်ထပ်လုပ်နေတယ်လို့ဖြစ်နေတယ်ကျွန်တော်ပြောချင်တာအဲ့ဒါကိုဖုန်းကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်တခြားလူကိုကျွန်တော်ပြောချင်တယ်အဲ့ဒီလူကဟာကျွန်တော်ဒီတင်းတွေကကျွန်တော်ကြားနေရတာပဲလေတချို့ဆိုလို့ရှိရင်လည်းစစ်သားတွေဒရုန်းမုန်းတဲ့အကြောင်းမလို့ကွဲကွာသွားကြတယ်ကွဲကွာသွားပြီးတော့မှခမရအမ၅လေးခုံလို့ဘာလို့အမရှိတဲ့၃၅လို့၃၅၆လို့၃၅ခုံလို့အမကုန်းချမ်းပတ်မှာကွဲနေတယ်2IC တိုင်းမှုတွေတော့သူ့မိမနဲ့ဆက်သွယ်မရဘူးဒါပေမဲ့အကြောင်းမျိုးမျိုးတစ်ခုခုနဲ့တော့ဟိုပေါ့နော်ဟိုအစင်ငယ်စင်ငယ်ဆက်သွယ်ရခိုင်လေ၄၅ရက်မှတစ်ချိန်လောက်ဒီစက်ကကားလို့တက်မလို့ကနေပြီးတော့မှတစ်ဆင့်ပြန်ပြန်ရတာရှိတယ်ပေါ့နော်ဟိုအသေးစိတ်ကိုတော့စစ်စင်ရေးထွက်နေတာဖြစ်နေတဲ့အတွက်တက်မလို့သားမိမရဲ့တယောက်ချင်းစီတိုင်းကိုတော့ပြန်လို့မရဘူးပေါ့ဗျာကြာဆုံးသွားတဲ့စစ်တီဆိုရင်လည်းအတီးပြုတ်တဲ့နေရအဲ့ဒါကြာဆုံးသွားတဲ့နေပေါ့အဲ့လိုမျိုးလို့ရှိတာပေါ့အကိုကဘလို့ပြောချင်တာတော့ဘလို့စိတ်မကောင်းတာတော့ကျွန်တော်အကိုလည်းဒီကကြီးစုနေတဲ့ညီကိုမောင်နှမတွေသိအောင်လို့ပြောသွားပြလိုက်ဟုတ်ခဏလေးခုံလေးကဒီမုံဖြစ်စင်ပါမုံဖြစ်စင်ဖြစ်တော့အဲ့ဒီရရဲမေတွေကနေပြီးတော့ဂျင်းကြော်လေးသိတော့ဟာအတိတယ်အဲ့ဒီလူကိုဖုံးဆက်တာတဲ့ဖုံးဆက်ပြောတော့နော်သူယောက်ျားတွေဖုံးဆက်မရဘူးလို့ပြောတာအဲ့ဒါနဲ့ तू ကဘာပြောဆိုအိမ်ပြီးလို့တဘောထားလိုက်တာအထမဒေါ်ရတူခေါ်တော့ဒီစကားကြားပြီးတော့ဒီမှာဒီမှာရဲမေတွေဆိုရင်ဒီလူသူ့တဲ့နေရာမှာထမိန်လောက်အောင်မယ်အဲ့လိုအာကျွန်တော်ပြောချင်တာကဘာကျွန်တော်ပြောချင်တာဘာလဲဆိုတော့ကိုမလောက်နေပါစေအာမချောင်းနေလေလို့အဲ့လူနော်အဲ့လိုပြောရမှာလေအကိုကအဲ့လိုမပြောဘဲအဲ့လိုကျွန်တော်ကအခုကျွန်တော်ကအကိုပြန်ပြောလို့ရတယ်ကျွန်တော်ကစစ်သားတယောက်ရဲ့စိတ်အပြည့်ထားပြီးတော့မှစစ်သားပြရှေ့တန်းထွက်သွားတာအင်းကနောက်တန်းမိမနဲ့ဆက်သွယ်ဖို့မဟုတ်ဘူးတောထဲမှာလည်းမီးမရအောင်ပြက်ရအောင်ဒီလိုပြောပေးရမယ်မီးမရအောင်မီးပြက်တယ်ဒီလိုကွဲနေတယ်တို့ဒီလိုစုမိနေရတယ်ရှိတယ်ဒီလိုမျိုးပဲပြောမှာဘာသေးပြီးလို့မဲ့လို့ပြောလို့ခင်ဗျအဲ့ကောင်အဲ့ဒီဂျင်းကြော်လင်ဆိုတဲ့ကောင်ကိုသွားမေးတဲ့ကောင်အရင်မေးတယ်ကောအုံတော့မရှိတာဘာတို့ပြောဒီမှာလည်းမောင်မဲလို့အစ်တဲ့တန်းအဲ့ကြောင်ခေါ်လာသိပြီးတော့လိုင်းမီးတစ်ချက်မီးတစ်ချက်အဲ့လိုမျိုးလာအဲ့ဒီလူပြောချင်တာအဲ့ဒီမှာအာချောင်နေမဲ့ဇာတ်မှာလာခဲ့လို့ဒီဘက်ကဒီမှာတုတ်ရပုံစီတုတ်ချောင်ပေးမယ်လို့နော်ဒီမှာတူတူလာနေလို့အဲ့ဒါပဲပြောချင်တာကြာပြောတော့ဒေါ်လာထွက်လာအေးကျွန်တော်လည်းအခုပြောတာပုံတော့ဒေါ်လာထွက်သွားသေးတယ်ကျွန်တော်ကဘယ်နဲ့သေပြီးလို့မှတ်လိုက်လို့ပြောအောင်ခင်ဗျအဲ့လိုစကားမျိုးဒီကောင်မလို့ဗျာဒီကောင်အဲ့ဒီဂျင်းကျွန်တော်ကျွန်တော်လိုဖြစ်လို့ပြောရတော့မဟုတ်ပါဘူးကျွန်တော်လည်းဒီကောင်ချောင်လည်းမပြောအကိုကပြောလာလို့ပါနော်ကျွန်တော်အားလုံးသိပါတယ်ဒီဂျင်းကြောင်လည်းလိုက်ကိုသွားပြီးတော့ကြည့်နေရလို့ပါလို့ခင်ဗျကြည့်လိုက်ဟိုပေါ့နော်တချို့လေကျွန်တော်ကမပြောချင်ဘူးပြအဲ့လိုကြတော့သိရမလားအလကအရင်မရဖက်မရတွေဟိုဘာတွေပြောလိုက်ရင်ကျွန်တော်နိုင်ငံရေးသမားမဟုတ်ဘူးကျွန်တော်ဘာမှမဟုတ်ဘူးကျွန်တော်ကအိရှာပညာရှင်ဥပဒေပညာကျွန်တော်ကចောင်းဆရာပြောလိုက်ရင်စောင်းမျိုးမျိုးတွေအုံနောက်မရှိတဲ့နယ်ပိန်းလုံးချီပိန်းတွေပဲသွားနာတော့တာဒီကောင်းလိုက်ကိုကျွန်တော်လည်းတဲ့ပြောလိုက်တာဒီပုံမှာလေကျွန်တော်အဲ့လိုမျိုးပြောတာအယံမုန်းတာဘာလဲဗျာဒီကိုမိသားစုကိုအေးသူတို့တောထဲမှာမီးပြတ်နေလို့ဖုံးအားတွေအကုန်လုံးဟွာဖြစ်သွားလို့တက်နေချိတ်ဆက်မှုမရှိသေးလို့ဖြစ်မှာပေါ့ဟိုဒါစစ်သားတယောက်အနေနဲ့ဒါကသိလွမ်းရမှာလို့ဘာညာဒီလိုပြောပြရမှာပေါ့ဘယ်နဲ့ဒါသေးပြီလို့မှတ်လိုက်ဆိုတဲ့စကားဗျာခင်ဗျာစဉ်းစားကြည့်ပါဦးဟုတ်ကဲ့ဘူးဒီမှာဒီကလူတွေလာလာပြရတော့အဲ့ဒါကိုကြည့်ပြီးတော့တယောက်လည်းမဟုတ်၄ယောက်လည်းမဟုတ်အာကျွန်တော်ပြောတယ်မင်းတို့သွားမကြည့်လေပေါ့အဲ့လိုမျိုးအေးကိုဖုံးရမှာဒါလည်းဘယ်လိုမှမလုပ်ရရှိသေးဘူးဟုတ်ကဲ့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 ဆက်ကြပါလားဒီလိုမျိုးအဖြေမျိုးဒီလိုမျိုးခင်ဗျားတို့သွားပါခင်ဗျားတို့ရဲမေတွေလေခင်ဗျားတို့လည်းနော်ကျွန်တော်အဲ့လိုပြောလိုက်လို့ရှိရင်မကောင်းဘူးခင်ဗျားတို့ကနော်ဟိုလူကြည့်ပြီးလူရဲ့ပြောပုံဆိုပုံပြောပေါက်ဆိုပေါက်လူတွေရဲ့ပုံစံအနေထားရဲ့ပုံလေခင်ဗျားတို့မကြည့်တတ်ဘူးနော်မကြည့်တတ်ကြဘူးနော်ဟိုဒီဖုန်းလေးအဲ့ live လွှင့်ဖို့တစ်ချက်တော့လုပ်ပေးသားအဲ့ဥစားတစ်ခါလေးပြင်ထားရရင် live ကတကူကနေမရရင်တကူကနေလွှင့်ရတော့မှဒီနေ့ညကတော့ပြိတ်ပြောလို့မရတော့ဘူးထင်ကိုစဉ်းစားကြည့်လေဟိုမှာလာတက်ပြောသွားတာလေကျွန်တော်ကအကောင်းမမြင်တာမဟုတ်ဒီကောင်းနာမည်ကျွန်တော် live မှာပြောရတာကွာကျွန်တော် impression ကြားတယ် inverter ဝယ်ဖို့တဲ့ဖုံးဝယ်ဖို့တဲ့ inverter ဝယ်ဖို့ဖုံးဝယ်ဖို့အလူခံနေရတဲ့အာမိမတယောက်ရှိရသွားခြူစားတာကျွန်တော်မှာအကုန်သက်သေတက်ခါရရှိပြီးသား
အဲ့မိမသူပြောထားတဲ့စကားတွေအကုန်လုံး screen ချောကြိုက်ပြီးပို့ထားတာနော်ဒါကြောင့်မလို့ကောင်းပါလေခင်ဗျားတို့ဟိုနဲ့ဒဲတော့လိုက်မယ်ဗျာလီးကြောင်ကြောင်နေရကောင်လေးဟိုဟိုယောက်ျားမြင်လီးပါတယ်ဆိုပြီးတော့ကြောင်နေရကောင်မကြီးတော့သွားကြပါကျွန်တော်လည်းမသိကျွန်တော်ပြောတတ်ဘူးအဲ့တော့ကျွန်တော်တို့ကဟိုတိုင်းပြည်အစ်စ်မှန်ပြောနေရကောင်နေနော်လှုပ်ရှားနေရကောင်နေမဟုတ်ဘူးအေးအဲ့ဒါ line မမိရဟိုကိုညီမလေးအေးအေးရဟိုဥပမာတစ်ခုပေါ့နော်ကိုက public မှာသူများယုံကြည်လို့လာမေးတာဗျာဟုတ်လားအခုလို့ကျွန်တော်လို့ဖြေလိုက်ပေါ့line မမိဘူးတော့ထဲမှာဖုန်း line တွေဖုန်း line မမိတာတို့ဖုန်းဟိုဟာပေါ့နော်ဒီအာသွင်းဟိုအာသွင်းဖို့ power bank တွေပါလေမပါတော့စစ်တိုက်နေရကြာဟုတ်လားအဲ့တော့အခက်အခဲမျိုးရှိမှာပဲနော်တိုင်းတမတွေကအတီးပြုတ်လာတဲ့အချိန်ကြရင်တော့ဟိုဟာဖြစ်ပေါ့နော်အခုကတော့ကိုယ့်ဘာကိုဖျားတရားလေးလှုပ်ပြီးတော့မှကိုယ့်ယောက်ျားသွားလန်းတာလို့လာလန်းဖြောင်းအောင်ရှင်းရှင်းတိုက်ပွဲမှာနော်ဟိုဘေးရနေရကင်းရှင်းအောင်လို့မေတ္တာပို့ပေးကြဆူတောင်းပေးကြဒီလိုစကားမျိုးပြောရမှာကိုသိပြီလို့မှတ်လိုက်ဆိုတော့ခဏဘယ်လိုပြောမှာအော်တကယ်ကောင်းနေပြီကျွန်တော်အမျိုးသမီးတယောက်လာပြောထားပြီးပြီအဲအမျိုးသမီးကပွင့်ရင်လည်းပြောမယ်လမ်းလှုပ်တာနော်သူကသမီးကြီးရှိတယ်နော်မုတ်ဆိုးမှလာဘာလားမသိဘူးနော်ကျွန်မတို့ဒီလိုစကားတွေလာပြောတယ်ဒီမှာကြည့်ကိုဖုံးဆိုပြီးတော့မှ screen shot ရေးနဲ့ရိုက်ပို့ထားတာနော်အဲ့လေအခုစောနာတက်လာတယ်ကိုထုံးထုံးတော့ကျွန်တော်တန်းပြောပါလေခင်ဗျဘာစကားပြောအောင်လို့ဟုတ်လားမသိဘူးလေခင်ဗျစစ်သားစစ်တိုက်ဖို့သွားတာဖုံးပြောဖို့သွားတာမဟုတ်ဘူးဗျဟုတ်လား line မမီမမီမီးဖုံးအားပြန့်ပြန့်အားကုန်ကုန်နေမယ်ဗျာတောထဲမှာဘယ်မှာမီးအားသွားသိမှာကိုဖင်ပေါက်လဲကိုထိုးပြီးသွင်းလို့ရအဲ့ဒါဆက်ဆိုမရတာဗာဆန်းလေစစ်သားဟုတ်တယ်မလားမဟုတ်တော့အဲ့ဒါကျွန်တော်ပြောရမှာမဟုတ်တော့စွမ်းနာတက်လာတဲ့လူအလုံးမြင်နေတော့သူပြောတာကိုထုံးထုံးဆိုတဲ့လူပြောသွားတာအဲ့လိုသွားမေးတာတဲ့အဲ့ဒါကိုလေသေပြီလို့မှတ်လိုက်တယ်ဆိုပြီးတော့ပြောလို့လိုက်တာဒီအချိန်မှာဗျာဘာလို့ပဲဖြစ်ဖြစ်ဒီစကားပဲပြောရမှာပေါ့ဒီစကားပဲပြောရမှာပေါ့ဒီစကားပဲပြောရမယ်ဆိုတာပြောကိုပြောရမှာဟန်ဆောင်စကားမဟုတ်ဘူးအဲ့ဒါဘာလို့လဲဆိုတော့သေတယ်မသေဘူးကိုမှမသိတာဟုတ်လားသေတယ်မသေဘူးဘယ်သူကသိလို့ပြောရမှာအဲ့ဒါသေပြီလို့မှတ်လိုက်ဆိုပြီးတော့ပြောရဆိုရင်ခမရကမိမကဘယ်လိုခံစားလိုက်ရမှာလို့အာကိုတကြီးနဲ့လာမေးတဲ့မျိုးသမီးကအဲ့ဒီမိမတွေလည်းတော်တော်လေးကိုနော်နော်ပြောချင်တို့ယောက်ျားကလည်းရှည်တန်းထွက်တယ်တော်တော်ကိုငါကြောင်အောင်နောက်ကခေါက်ကြောင်ဟုတ်တယ်လေစောနာကိုထုံးထုံးအောင်အဲ့လိုပြောလို့ကျွန်တော်ပေါ်တင်ပြောလိုက်တယ်ကျွန်တော်တို့ဖေတို့ခက်တုံးကလည်းဆက်သွယ်မရဘူးလို့ဖုန်းလည်းမရှိဘူးလို့ဟုတ်လားဖုန်းမရှိဘူးစစ်သားကစစ်သွားတိုက်တာဖုန်းမရှိတော့ဆက်သွယ်မရတော့ဘာဖြစ်လဲဗျာဟုတ်လားအချိန်တန်ရှည်တန်းဝင်လို့ပြန်လာငါးယောက်ကြပါပြီးပြီပေါ့ကျွန်တော်တို့အမေခက်တုံးကဒီအားနဲ့ပဲရှင်ပြောရမှာလေဘယ်နဲ့သေပြီလို့ပြောလို့ရမှာနောက်လင်ယူလိုက်လို့လည်းပြောတယ်လေဟာအာဒါဆိုဒီကောင်တော်တော်ကိုရိုင်းသွားပြီပဲနောက်လင်ယူလိုက်တယ်ဒီကောင်တော့ဒီကောင်တကယ်ကောင်ဒီကောင်တကယ်ပိုင်းလုံးကောင်ဒီလားဒီကောင်တနေ့နေ့တော့ကျွန်တော်ကရန်ကုန်မရောက်သေးလို့ကျွန်တော်ကဒီမှာဒီကောင်ဒီကောင်ကျွန်တော်ကိုဆဲထားတဲ့ဥစ္စာတွေကျွန်တော်အကုန်ထည့်ထားတာနော်ကျွန်တော်ဖုန်းထဲမှာနော်ဘာကောင်လဲဆိုတာဒီကောင်တနေ့သိရမှာဒီကောင်အဲ့လိုမျိုးပြောတာကျွန်တော်လုံးဝမချင်တယ်ဘူးဒါပေမဲ့ဘာမှမဆိုင်ပါဘူးသွားမေးရလို့လည်းသွားမေးရဆိုမေးကြပါခံကြပါဒါကျွန်တော်ပြောတာမဟုတ်ဘူးနေကြလို့လည်းမြင်တယ်သူများကမှလိုက်မှာတက်ပြောလာလို့နော်တက်ကြွေးပြီးတော့ပြောလာတာနော်သွားမေးတာကိုသိပြီလို့မှတ်လိုက်တယ်အဲ့လိုပြောရတယ်အခုဟိုတယောက်ကလည်းလာမှတ်တယ်နောက်လင်ယူနောက်လင်လာယူလိုက်တော့လို့ပြောရတယ်ခင်ဗျားတို့ကံကောင်းတာပေါ့နောက်လင်ယူလိုက်လို့ပြောလို့နော်အဲ့ကောင်ကကြွက်ဖြင်းကြွက်ဖြင်းကြွက်ဖြင်းသိလားနော်ကြွက်ဖြင်းမိမတယောက်ကိုတွေ့လို့ရွှေတွေဝတ်ထားရင်လှလိုက်တာဗာရွှေတွေကိုပြောပါတယ်ဗာတယ်နဲ့စကားပြောတာအစားရှင်းမလို့နောက်မလို့ဒီနောက်လင်လာယူလိုက်လို့လည်းပြောရတယ်အေးခင်ဗျားတို့သွားကြည့်ပေါ့ဗျာသွားကြည့်ကြဒီလေးတို့နော်သွားကြည့်အဲ့လိုလူတွေတို့ကပြောပြောရင်လည်းဟိုကြိုက်မှာလည်းမဟုတ်ကြည့်တာမကြည့်ရတော့ကိုယ့်ကိစ္စပါဒါပေမဲ့ကိုကြည့်တဲ့ဟွာပေါ့နော်သူပြောနေတဲ့စကားတွေသူ့ရဲ့အမူအရာတွေသူဘာတွေပြောနေရလဲပြောလိုက်ရင်ကျွန်တော်က HR ကျွန်တော်ကဘာလဲဥပဒေလားဘာလဲမသိပါဘူးသူနားလည်းမလည်ပါဘူးကျွန်တော်သူပြောနေရတယ်ကျွန်တော်ကចောင်းဆရာဘာညာ ਨੇ ဟမ်ပြောလိုက်တဲ့စကားစောက်စင်စောက်တန်တခုမှမရှိဘူးចောင်းဆရာဘာចောင်းဆရာကိုကြည့်အောင်နောက်လင်ယူလိုက်တယ်ဟမ်တေးပြီးလို့မှတ်လိုက်တယ်ဘယ်လိုလုပ်မလဲအဲမေးတဲ့လူတွေခင်ဗျားတို့ချင်းကြော်လင်တာသွားယူလိုက်တုံးလဲခင်ဗျားတို့ထဲ့ပဲပြောလိုက်ခင်ဗျားတို့အုံနောက်မှမရှိဘူးခင်ဗျားတို့ကခွဲချမ်းစိတ်ပြန်နိုင်တဲ့အုံတော်မရှိဘူးခင်ဗျားတို့ငပိနေခင်ဗျားတို့ကဟိုဟာဘောမှငပိနေနော်ဟိုကတော်စုကြီးထမိန်ကြုံငပိနေနောက်အတူတူပဲကျွန်တော်တော့ဆိုမပြောရပါဘူးဗျာအဲ့လိုမျိုးကျွန်တော်ဖုန်းတစ်နေ့ကိုဖုန်းအကော100အနည်းဆုံးရှိတယ်ပြင်ပကခေါ်တာကျွန်တော်ဒီတိုင်းပဲရှင်းပြပေးတယ်နားထောင်နေတဲ့လူတွေရှိတယ်ကျွန်တော်လိုက်မှာအဲ့လိုတွေအများကြီးပဲမေယုံမေးကြည့်လိုက်နော်ကိုကရီဘက်ကတွေတင်ငန်းညီအောင်ဘက်ကတွေတိုင်းတုံဘက်ကတွေနော်နော်ဟိုဟာဟုတ်ပါဘူးမမြစင်းအောင်မမြစင်းအောင်တို့လည်းဟိုဟိုတာမန်ဟိုဟာမဟုတ်ပါဘူးဒီလောက်အသက်အရွယ်ကြီးရနေကြပြီသိပါတယ်နော်လူတယောက်ကဟိုဘောနော်ကြည်ကြည်လိုက်တာနဲ့
ဒီလူကဘလို့စိတ်နေစိတ်ထားဒီလူကဘလို့ဒီလူရဲ့ပြောပုံစုပုံကကျွန်တော်တို့ကတခုရှိတယ်ဗျဟိုမြင့်မြတ်ပြောသလိုပဲပေါ့နော်မြင့်မြတ်ကဟိုចောင်းဆရာမကြီးကိုလေလာတာသွားပြေးတဲ့အချိန်မှာចောင်းဆရာမကြီးကငါရဲ့ဟိုပေါ့နော်ငါရဲ့ဟိုပါပေါ့ဟိုပဲလဲ့နေကင်မရာပြန်လဲ့လိုက်ဒီဘက်ကနော်ငါရဲ့လက်ကဆိုပြီးတော့လက်ကသွားပြီးတော့ငါရဲ့ခွေးတန်းဟောဆိုတော့ခွေးတန်းကဟိုပါပေါ့နော်ဟိုဆ ्याम မကြီးအနေနဲ့မကောင်းလို့ကျွန်တော်ចောင်းမှာဟိုပါပေါ့နော်ဟိုဝန်ထမ်းအပေါ်တွေအင်အားပြည့်အနေနဲ့အဲ့ဒီဖွဲတွေပါပြီးပါလို့ပေးလိုက်တယ်လို့ပြောတာဟောငါခွေးတန်းငါလိုချင်တယ်တဲ့အဲ့ဒီနိုင်ငံတော်အစိုးရကထုတ်ပေးတဲ့စံအုပ်လေငါစားမှာမဟုတ်ခွေးကျွေးမှာအဲ့လိုပြောလိုက်တဲ့အချိန်မှာမြင့်မြတ်ကနော်အဲ့ဆ ्याम မကြီးကိုအဲ့လိုမျိုးပြောတဲ့အချိန်မှာနင်ရိုင်းလာပြီလားဆိုကျွန်တော်ကဘယ်တော့မှစမရိုင်းဘူးပေါ့ရိုင်းတင်ရိုင်းကြိုက်တဲ့လူမို့လို့ခမားလို့မိမမျိုးမို့လို့ရိုင်းတာပါညာနဲ့အဲ့လိုပြောတာကျွန်တော်တို့လည်းဒီလိုပဲ Facebook မှာကျွန်တော်တို့ပြောလာရတယ်ကျွန်တော်တို့ share လာရတယ်ဆိုတော့ကျွန်တော်တို့ရိုင်းတင်ရိုင်းကြိုက်တဲ့လူမို့လို့ကျွန်တော်တို့ share လာရတာပြေးလာမှာနေရတယ်ရပြီပြေးတော့ပြေးရတော့ရောတလေးပြန်လာတယ်ပြန်ဖြောက်ဖြတ်ပလိုက်တော့နော်အဲ့လိုမျိုးကြီးရှိတယ်နိုင်ဘူပေါက်ကြရလူတွေတင်ပြီးတဲ့ပြောနေကိုဘုံအားပေးကြီးစုနေတယ်တဲ့သူတွေတဲ့အကုန်ဖုံးပြီးအကုန်ချင်းကုန်နေတဲ့ပြေးပါဗျာကျွန်တော်ကလည်းပေါ့နော်အားလုံးကဟိုဈေးဆရာတို့ပါလို့ဆိုတာလေကျွန်တော်ကဟိုအရင်တုန်းကကျွန်တော် live စတယ်ကဈေးဆရာတို့ကပါလာတာလေတွဲပါလာတော့ကျွန်တော်ကဘဒုနေနေပါကျွန်တော်တင်ပေးပါတယ်အများဆုံးအဖြစ်ကျွန်တော်ကဟိုဘယ်တော့မှကိုတယောက်တည်းဆိုပြီးတော့မသွားဘူးအတိုင်းပြီးတော့ကောင်းကောင်းပဲပြောမဲ့လူတွေဆိုရင်ကျွန်တော်ဘဒုနေနေတင်ပေးတယ်ခင်ဗျားတို့ကကျွန်တော်ကခင်ဗျားတို့ကဒီလောက်ပဲလာဒီလောက်ပဲလာပြောတာဘာဘာမှခင်ဗျားဘလောက်ထိလာပြောတယ်မှတော့ဒီကိစ္စကြီးနော်လာပြောတာကြီးအများကြီးကျွန်တော်တွေ့တဲ့အချိန်ကျရင်ကျွန်တော်ပွင့်အောင်ပြလိုက်ရှင်သေးတယ်နော်တစ်ဖက်ကတစ်ဖက်ကိုအားနာလို့ကျွန်တော်ဘိုင်ဘာမှာလာပြောထားတာအများကြီးကျွန်တော်လိုက်ကိုတော့မကြည့်တော့ဘူးဆိုတာလုံးဝကိုပြက်ပြက်သားသားနဲ့ခင်ဗျဘလော့ပါဘလော့သွားတာဘိုင်ဘာမှာအဲ့စကားလာပြောပြီးတော့ဘလော့သွားတဲ့လူတွေရှိတယ်နော်အဲ့လိုပောက်ကရလူတွေတင်တယ်ဘာညာပေါ့သူတို့ပြောတာပေါ့ကျွန်တော်ပြောတာမဟုတ်ဘူးပောက်ကရဆိုတာတော့သူတို့ကပြောတာလိုက်က158ယောက်ရှိပြီဆိုတော့နည်းနည်းရှင်းလိုက်ပေါ့ဗျာနော်နောက်နေ့ကျလည်းဒီလိုက်ကနေလွှင့်လွှင့်မယ်မလွှင့်ရင်ဒီမှာဆင်ပြူရှင်နောက်တကောင်ဟိုပါပေါ့အင်္ဂလိပ်လိုဆင်ပြူရှင်လေးအဲအကောင်ကိုလွှင့်มาရမယ်သူလည်းနည်းနည်းစားပေါ့နော်ရက်ကွက်တို့ဒီလိုသူနဲ့ပတ်ဝန်းကျင်နဲ့လည်းအဆင်မပြေတာလည်းဖြစ်မယ်သူ့ရဲ့မျိုးသမီးနဲ့လည်းအဆင်မပြေတာဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်အော်အဲ့လိုမျိုးကြောင့်လည်းသူဖြစ်မယ်နောက်တော့သူ့မှာအဲဒါတခုခုစိတ်ဆင်းရဲစရာရှိလို့လည်းဖြစ်မှာပေါ့သူကမနေ့ရက်ထက်ဆိုင်ဟိုတနေ့ရက်တော်တော်ဆိုးတာပေါ့နော်ကိုထွန်းထွန်းတို့ကိုအောင်တို့နဲ့ပြောသွားတဲ့ကိစ္စတွေပေါ့နော်အဲအားကြီးလည်းရှိတာပေါ့အဲ့တော့ကျွန်တော်မသိဘူးဗျာသူဘာဖြစ်နေလဲကျွန်တော်လည်းမသိဘူးသူနဲ့ကျွန်တော်နဲ့ကနေလေးနေတိန်နေရလဲမဟုတ်တော့သူကသူဘာပဲဖြစ်ဖြစ်ခဏတော့မတင်ပေးနဲ့ဆိုမတင်ပေးဦးမယ်ပေါ့ဗျာဒါပဲရှိရပဲဟုတ်တယ်မလားသူကသူလည်းသူတက်မတော်ကောင်းကြောင်းပြောခြင်းနဲ့ဘာညာဆိုရင်လည်းတက်မတော်အတွက်ပါဝင်ပြီးတော့ဟိုဘာဖြစ်နေလဲဆိုလည်းသူ့အကောင့်မှာသူလိုက်လွှင့်ပြီးပြောပေါ့ဗျာမဟုတ်လားဒါပဲရှိတော့ဒါပဲလေဒီတက်ဘာမှလည်းကျွန်တော်လည်းမပြောနိုင်ဘူးဟုတ်လားအဲ့လိုပြောကြပါတော်တော်စိတ်မကောင်းစရာကြီးနော်ခင်ဗျားတို့ရဲမေတွေသွားမေးတယ်ရဲမေတွေမေးကြကျွန်တော်ကလိုက်လွင်တာ9:45ရဲ့မရလို့အဲပိတ်ရမရလို့မရလို့လုံရင်းလုံရင်းဖုန်းတလုံးတလုံးတလုံးမရဘူးအတီဖုန်းမှလာရတာမော်လူသတင်းမော်လူကတော့အကြီးကြီးစော်နေတာကဟုတ်ပြီအဲဆိုသတင်းကလေးတွေပဲပြောမယ်ပေါ့နော်စကိုင်းရွှေရင်သာစကိုင်းမှာရွှေရင်သာဖုန်းကြီးကြောင်းကို PDF တွေဝိုင်းနေတယ်တဲ့နော်ဒါနိုင်ငံတော်နတ်ဆကဝန်ကြီးချုပ်တမရောကာကွယ်ဦးစီးဦးမြောင်နိုင်တို့သိပါစီပေါ့နော်စကိုင်းရွှေရင်သာရွှေရင်သာဘုန်းကြီးကျောင်းဆိုရင်လူတိုင်းသိပါတယ်တဲ့နော်အဲ့မှာ PDF ကြီးနော်ဝိုင်းနေတယ်တဲ့ပေါ့နော်နောက်တော့ငဇွန်ကငဇွန်မြို့မှာပေါ့နော်ငဇွန်ကအရင်တော့ဟိုပါပေါ့စကိုင်းတိုင်းထဲမှာပါလာဗျငဇွန်ကလည်းစကိုင်းတိုင်းထဲမှာပါလာအရင်တော့ကမန္တလေးက36မြို့နယ်နဲ့ထင်တယ်မန္တလေးတိုင်းတိုင်းလုံးခရိုင်ခုနှစ်ခရိုင်နဲ့အခုကငဇွန်မြို့နယ်တိုးလာဗျငဇွန်ကစကိုင်းတိုင်းထဲကအရင်တော့အခုကမန္တလေးတိုင်းထဲမှာပါလာငဇွန်မြို့စက်မှုဇုံဘက်မှာပေါ့နော်တော်တော်လေးကိုဒီကောင်လေးအရန်တောင်းချမ်းနေရလို့ပြောတယ်နော်အဲ့ဒါလေးပြောတော့ concrete ကတို့ဖန်တို့ကနော် concrete ဒီမှာနေလို့မရတော့ចောင်းဆရာဆရာမတွေចောင်းဆရာဆရာမတွေကနေလို့မရဘူးနေလို့မရတော့ concrete ကចောင်းဆရာဆရာမတွေ ਨੇ ဖန်ကចောင်းဆရာဆရာမတွေပေါင်းပြီးတော့မှကျွန်တော်နေရာတော့မပြောတော့ဘူးဘာလို့လဲဆိုတော့မကောင်းလို့ပေါ့နော်မကောင်းလို့နေရာပြောလို့တော့ရတယ်ဇွဲကပင် ਨੇ မောင်တော့နီးတဲ့ဖုံးတော်ကြီးចောင်းတစ်ចောင်းမှာနော်စာတင်ခြင်းနေတဲ့ကျောင်းသားလေးတွေကလေးတွေကိုကော့ကရိတ်ကနော်ဒီဘက်ကိုလာတဲ့ကျောင်းဆရာဆရာမတွေဖန်ကျောင်းဆရာဆရာမတွေအားလုံးပူးပေါင်းပြီးတော့မှစစ်ပေးရှောင်းကလေးတွေကျောင်းနေအဲအဲ့အရာတွေကိုဟိုကလုပ်နေတယ်အ
အဲ့ဒီမှာနောက်တော့ကျွန်တော်နဲ့ရင်းနှီးတဲ့လူတယောက်ကလည်းအလူတန်းတွေလုပ်နေတယ်အလူတန်းဆိုတာကစစ်ပေးဆောင်တွေကိုစစ်ပေးဆောင်တွေကအဲ့ဒါလည်းပြောပြမယ်ပေါ့နော်စစ်ပေးဆောင်တွေကအင်ကြီးအဝတ်အစားပါညာမပါဘူးအဝတ်တစ်ထည်ကိုတစ်ခုနဲ့လာကြတယ်လာကြတော့လာကြတော့ဘယ်လိုဖြစ်လဲဆိုတော့အလူတန်းလုပ်နေတယ်ပေါ့နော်လုပ်နေကြတယ်အဲ့ဒါကျွန်တော်တောင်မှမလူပါသေးဘူးမလူသေးဘူးဆိုတော့ကျွန်တော်ကဘယ်လိုပြောမလဲဆိုတော့ကျွန်တော်ကနောက်တော့စစ်ပေးဆောင်ကလေးတယောက်ပိုက်ခွဲတာအကူအညီလိုလို့တဲ့ကျွန်တော်လာတောင်းတဲ့လူတယောက်ရှိတယ်အဲကျွန်တော်မှတော်တော်စဉ်းစားရတယ်ပေါ့နော်အဲ့ဒါတရှိရှိတစ်ခုရှိရပေါ့ဟိုပွင့်လင်းပြောမယ်ဗျာကျွန်တော်ပတ်စံနဲ့ကျွန်တော်လူလေတသိန်းနှစ်သိန်းအပြင်ကျွန်တော်ဘယ်လောက်လူနိုင်မှာတော့မဟုတ်ဘူးလားဒါကျွန်တော်အရှင်းအမှန်တိုင်းကိုပြောရအောင်နော်ကျွန်တော်လူနိုင်နှစ်သိန်းပေါ့နိုင်နှစ်သိန်းနဲ့အဆင်မပြေဘူးအဲ့နှစ်သိန်းနဲ့အဆင်မပြေတော့ကျွန်တော်ကနောက်တော့ကျွန်တော်မှတက်မတော်နဲ့တက်မတော်သားတွေကိုလူဖို့တီးတန့်ပေါ့နော်ဒီမှာလူထားတဲ့လူတွေကစစ်သားတွေအတွက်လူထားတာကိုကျွန်တော်ကတခြားနေရာမှာသွားလူလို့မရဘူးအဲ့ဒါအမှန်ပြောတာသွားလူလို့မရဘူးအဲ့လိုလူလိုက်ရင်ကျွန်တော်ကစီးဖောက်ပြက်တယ်လို့ဖြစ်မှာအဲ့တော့ကျွန်တော်ကပေါ်တင်ပဲပြောလိုက်တယ်နော်ဖုန်းကြီးကရတယ်သူတို့ကဘာလုပ်လို့ဝိုင်းရတာလဲအာအိုက်တက်ရင်နာစရာကောင်းတယ်ပြောမယ်အခုဒီမှာပါလိုက်မယ်ကောက်ကရိတ်မှာရောနော်ဖုန်းကြီးကြောင်းနေအခုဖုန်းကြီးကြောင်းနေပဲရေမဲရှားနေတာဒီကောင်တွေကအဲ့တော့ကြတော့ကျွန်တော်ကတက်မတော်သားတွေကိုလူဖို့အတွက်ပဲတက်မတော်သားတွေကိုလူတဲ့လူတွေကလူထားတဲ့ပတ်စံကျွန်တော်ကသွားပြီးအလွဲသုံးစားလုပ်လို့မရဘူးအဲ့တော့ကျွန်တော်လည်းပေါ်တင်ပဲပြောလိုက်တယ်စစ်သားတွေကလွဲပြီးဘလူးမှမလူနိုင်ဘူးလို့သွားပြီးရောအဲ့ဒါပြောလိုက်တယ်ပြီးစစ်သားကလွဲပြီးဘလူးမှမလူဘူးလို့ဒီဥစ္စာစစ်သားလေးတွေလူဖို့အတွက်နော်ကျွန်တော်အခုပတ်စံ390ရောက်ပြီကျွန်တော်ရှိမှာနော်ဟိုသိန်း90သိန်း90လူတဲ့ကိုကြီးပတ်စံ390ရောက်ပြီကျွန်တော်ရမခါမှာသွားလူဖို့စီစဉ်နေတယ်လမ်းကြောင်းတွေမေးနေတယ်နော်လမ်းကြောင်းတွေမေးနေတယ်မရရင်ကျွန်တော်ကလိန်အတက်ဆင်းကြီးလိန်နဲ့ချိန်ပြီးကျွန်တော်လိုက်သွားမှာနော်ကားလမ်းတော့သွားလို့မရဘူးကားလမ်းတော့တိုးတဲ့သွားအခွေးတွေရှိတယ်ကျွန်တော်အမှအရေကုန်ဆုံးမှာနော်ကျွန်တော်လာရှို့သွားမှာနော်အဲ့ပတ်စံ390လူထားတယ်အဲ့390ကိုကျွန်တော်ဟိုတနေ့ကကာချုပ်ကြီးဟိုတော့တွေ့တဲ့ဟိုသူ့ယောက်ျားလည်းတိုက်ပွဲကြပါလေသားမီးနှစ်ယောက်အဲ့သားမီးနှစ်ယောက်ကိုလည်းစေသိန်းလောက်လူဖို့အစီအစဉ်ရှိရပါနော်အလိုက်မှာဒါ professional ဒါတကယ် office ကချပြတာပေါ့နော်အဲ့တော့ဟိုတက်မတော်လက်ရှိမြန်မာနိုင်ငံမှာဒီအရေးခင်းကိုကြုံတွေ့နေရတာတက်မတော်မိသားစုနဲ့တော်သားနဲ့တက်မတော်မိသားစုတွေကအားလုံးကပို့ပြီးတော့စိုးနေတယ်နော်စစ်ပေးဆောင်တဲ့ပြည်သူတွေဘာတွေညာတွေကတော့နော်သူတို့ကလည်းတစ်ချိန်လုံးကဥပမာလူတိုင်းကိုမပြောဘူးတော့တခါရံလူတွေကခက်တယ်မျှမတွေ့ပဲနဲ့တစ်ဖက်ဖိတ်တွေ့တယ်နော်တချို့စစ်ပေးဆောင်တာတို့အခုလိုမြိုင်တို့စကိုင်းတို့ပေါက်တို့ဟိုဂန်ဂေါ်တို့ဘက်ကလည်းဟာရေကင်းစားပြတော့ချာမေစုချာအပီဒီရဲ့ငါတို့ငွေဦးတော်လိုင်းတက်မတော်သားတွေပါညာချာငါတို့အားပေးတယ်လောက်ဆိုလောက်ခဲ့တာအခုကျတော့မကောင်းကင်းနဲ့တည်ရောကိုဆိုင်တဲ့အပြင်ကိုကိုတိုင်းကိုဘောအရေးမရပဲနဲ့ပူတော်မှုတွေတောကတွေပေးတဲ့ကြတော့ကြမှာဟာအဘအုံးမယောင်လိုင်းကိုပြောပေးပါဟာဘာလို့ညာလို့ဆိုလို့ရှိရင်အဲ့လိုလည်းရှိသေးတာပဲနော်အဲ့တော့ကျတော့စစ်ပေးဆောင်လည်းမလူဘူးဗျာဟောဘဲတော့မလူဒါပေမဲ့ဟိုတလုံးလုံးကကိုမင်းကိုတော့နော်ကိုမင်းကိုတော့နှစ်သိန်းခွဲလူတယ်ရေလူတာပေါ့နော်ရေလူတာအဲ့ဒါဘာလို့လူလဲဆိုတော့ရေဆိုတာအေးချမ်းတယ်နော်ရေဆိုတာအေးချမ်းတယ်နောက်တော့ဖုန်းတော်ကြီးတောင်ဖြစ်နေတယ်ရေရှားနေတဲ့နေရာမို့လို့နော်အဲ့ဒါမြန်မာပြည်အေးချမ်းပါစေအခုအလူရှင်တွေလည်းအေးချမ်းပါစေအဲ့ဒါကိုအထိတားပြရေလူရင်အေးချမ်းတယ်ဗျာအဲ့ဒီအထိမ့်မှတ်နဲ့ပတ်စံနှစ်သိန်းခွဲလူလိုက်တယ်ကိုမင်းအကောင့်မှာသွားတင်ထားတယ်မယုံသွားကြည့်ကြည့်လိုက်နော်ကိုမင်းကလည်းတက်မတော်နဲ့ပတ်သက်တဲ့အလုပ်လုပ်နေတဲ့အတွက်နော်တက်မတော်သားတွေနဲ့ပူပေါင်းပြီးတော့အောက်မှာလုံခြုံရေးလက်ခရလုပ်နေတဲ့အတွက်ကိုမင်းကားတွေဘာတွေအဆင်မပြေလို့တသိန်းလူဘူးတယ်ကိုမင်းကိုလူတာ3သိန်းခွဲရှိတယ်နော်နော်အဲ့ဒါအမှန်တိုင်းပြောတာဇော်ဘုံဟေးသူများလို့မဟုတ်ဘူး